မင်္ဂလာပါဒီနေ့ကတော့ isometric drawing ကိုလေ့ကျင့်ဖို့ address တုတ်ထားမြောက်အနေနဲ့ drawing လေးပဲဖြစ်ပါတယ်အဲ့တော့ကိုက drawing ကိုဆွဲတော့မယ်ဆိုရင်သူဆွဲမဲ့ drawing ရဲ့ unit ကိုရင်ကြည့်ရပါမယ် unit ကမီလီမီတာလားပေလက်မနဲ့လားဆိုတာကိုကြည့်ရပါမယ်ရှေ့ဗီဒီယိုဒီမှာလည်းပြောပြခဲ့ပြီးသားဖြစ်ပါတယ်အဲ့တော့ကြတော့အခုဒီပြထားတဲ့ပုံလေးမှာဆိုရင်သူကမီလီမီတာနဲ့ဆွဲမှာဖြစ်လို့ unit ကိုချိန်ရပါမယ် unit ရဲ့ shortcut က un enter ဒီမှာ type မှာ decimal ထားလိုက်မယ်မီလီမီတာနဲ့ဖြစ်လို့ decimal ထားမယ်ဒီအောက်မှာ unit မှာမီလီမီတာထားလိုက်မယ်ပေလက်မဆိုရင်ဒီ type မှာသူ့ကို architecture ကိုရွေးမယ်ဒီအောက်က unit မှာ inch ကိုရွေးလိုက်မယ်အဲ့တော့အခုကမီလီမီတာနဲ့ဖြစ်လို့ decimal ထားမယ်အောက်မှာမီလီမီတာထားမယ် okay ပြီးတော့ကြတော့ isometric drawing ဆွဲတော့မယ်ဆိုရင် snap style မှာသူ့ကို1လို့ထားလိုက်မယ်အဲ့တော့1လဲထားပြီး unit တွေလည်းချိန်ပြီးသွားပြီဆိုရင် drawing ကိုစဆွဲလို့ရပါပြီအဲ့တော့ကြတော့ drawing ကိုစဆွဲပါမယ် and enter ဒီဘက်ကသူ့ရဲ့ dimension လေးက36ဆိုတော့36လို့ထားလိုက်မယ်36 enter အပေါ်ကိုကြတော့30 enter မှာ30ပေါ့နော်အဲ့တော့ဒီဘက်ကိုပြန်သွားမယ်36 enter ဒီအောက်ကိုဆက်လိုက်မယ်အဲ့တော့ကြတော့ဒီဘက်ကဒါလေးဆွဲပြီးသွားပြီဆိုရင်ဒီဘက်ကိုကြတော့သူက45အဲ့တော့ကြတော့ဒီဘက် view ကိုဆွဲမယ်ဆိုရင်သူ့ကိုကြတော့ iso plane left ကိုရွေးမယ်အဲ့တော့ကြတော့ enter 45 enter အပေါ်ကိုကြတော့သူကဒူးလေးက5ဆိုတော့5 enter ဒီဘက်ကိုပြန်ပြီးတော့45နဲ့ line လေးဆွဲထားလိုက်မယ်ဆွဲပြီးသွားပြီဆိုရင်သူကကြတော့ဒီမှာကြတော့သူ့ကို radial တန်းနဲ့သူ့ကိုအပေါက်ကလေးဖြတ်ချထားတယ်ပေါ့နော်အဲ့တော့ကြတော့ဒီ isometric drawing မှာဆိုရင်အဲ့လိုမျိုးအပေါက်တွေဖောက်မယ်ဆိုရင်သူ့ကို elip နဲ့ဖောက်ရမယ်အဲ့တော့ကြတော့ elip ရဲ့ shortcut က el enter iso circle ကိုရွေးမယ်ရွေးပြီးသွားရင်သူ့ကို center point ချလိုက်မယ်အဲ့တော့ကိုက dimension ကဒီဖြတ်ချမှာကအပေါ်ကနေဖြတ်ချမှာဖြစ်လို့သူ့ကို iso plane top ကိုရွေးမယ်ရွေးပြီးသွားပြီဆိုတော့သူက radial တန်းနဲ့ဖောက်မှာဖြစ်လို့ tan enter လိုမျိုးချပြီးသွားရင်သူ့ကိုဒီကနေပြီးတော့ line လေးတွေဆွဲချလိုက်မယ် l enter iso plane right ကိုပြန်ရွေးလိုက်မယ်အဲ့တော့ line လေးတွေလိုက်ပြီးတော့ဆွဲချလိုက်မယ်ဆွဲချပြီးတော့မလိုတဲ့ object ကလေးတွေကိုဖြတ်မယ်ဖြတ်မှာဖြစ်လို့ trim နဲ့ဖြတ်မှာဖြစ်လို့ tr enter နောက်ထပ် enter တစ်ချက်ကောက်မယ်မလိုတာလေးတွေကိုလိုက်ပြီးတော့ဖြတ်လိုက်မယ်တော့ဒီလိုမျိုးလေးလည်းဖြတ်ပြီးသွားပြီဆိုရင်ဒီဘက်တစ်ချမ်းပြီးသွားပြီဆိုတော့ဒီမှာသူကဒီနားလေးကိုဆွဲမယ်အဲ့တော့ဒီဟာလေးကကြတော့ဒီကနေပြီးတော့16ဒီရောက်ကနေပြီးတော့25မှာဒီဟာလေးကိုဆွဲမှာဖြစ်တယ်အဲ့တော့ကြတော့ဒီဘက်ကိုသူ့ကို copy ပဲယူလိုက်တော့မယ်အဲ့တော့ co enter select object enter တစ်ချက်ခောက်မယ် iso plane သူကဒီဘက်ကိုဆွဲမှာဖြစ်လို့ iso plane left ကိုရွေးမယ်ရွေးပြီးတော့သူ့ကိုဒီဘက်ကို16 enter အဲ့လိုမျိုးရွေးပြီးသွားပြီဆိုရင်သူကကြတော့ဒီကနေပြီးတော့သူ့ကို25လို့ပြောတယ်အဲ့တော့ကြတော့ l enter အပေါ်ကို25 enter တော့ဒီဘက်ကို16နဲ့ line လေးဆက်လိုက်မယ်တော့ဒီ line လေးကိုဖြတ်လိုက်မယ်လိုမျိုးလေးဆွဲပြီးသွားပြီဆိုရင်သူ့ကိုဒီကြားထဲကမလိုတဲ့ object ကလေးကိုဖြတ်မှာဖြစ်လို့ trim နဲ့ဖြတ်လိုက်မယ် dr enter နောက်ထပ် enter တစ်ချက်ခောက်မယ်ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်သူ့ကိုဒီဘက်ကို line လေးတစ်ကြောင်းဆွဲထားလိုက်မယ် iso plane top နဲ့ line လေးတစ်ကြောင်းသူ့ကိုဒီမှာဆွဲထားလိုက်မယ်ဆွဲပြီးသွားပြီဆိုရင်ဒီလိုမျိုးလေးထားခဲ့လိုက်မယ်ပေါ့နော်ပြီးတော့ဒီမှာက radial 25နဲ့သူ့ကိုဒီမှာဖြတ်ချထားတဲ့ circle လေးတစ်ခုရှိတယ်အဲ့တော့ကြတော့သူက radial 25ဖြစ်လို့ဒီကနေပြီးတော့သူ့ကို25 line လေးတစ်ချောင်းဆွဲပြီးတော့ elip နဲ့သူ့ကို25ဆွဲလိုက်မယ်အဲ့တော့ l enter ပေါ်ကိုသူ့ကို25 line လေးတစ်ချောင်းထားလိုက်မယ်ထောင်ပြီးသွားရင်သူ့ကိုဒီမှာ elip ဆွဲလိုက်မယ် el enter iso circle ရွေးမယ် center point ချမယ်သူ့ကိုဒီမှာ radial 25ဖြစ်လို့25 enter နဲ့သူ့ကိုဒီမှာ elip တခုအပေါက်ဖောက်ကိုဆွဲလိုက်ပြီးဆွဲပြီးသွားပြီဆိုရင်သူ့ကိုဒီကနေပြီးတော့ line လေးတွေလိုက်ဆက်လိုက်မယ် iso plane top ကိုရွေးလိုက်မယ် l enter ဒီဘက်ကို line လေးတွေလိုက်ဆက်လိုက်မယ်ဒီကနေတကြား
အဲ့တော့ဒီဘက်ကစုံတဲ့နေရာလေးကနေဒီဘက်ကလေးကိုဆွဲထားလိုက်မယ်ဆွဲပြီးသွားပြီဆိုရင်ဒီဘက်ကမလိုတဲ့ object ကလေးတွေကိုလိုက်ဖြတ်လိုက်မယ် trim နဲ့လိုက်ဖြတ်မယ် dr enter တစ်ချက်ခောက်မယ်မလိုတာလေးတွေကိုလိုက်ပြီးတော့ဖြတ်လိုက်မယ်အဲ့တော့ဒီမှာအားလုံးဒီပုံလေးဆွဲပြီးသွားပြီဆိုရင်ဒီမှာရှိနေတဲ့ဒီမှာဖြတ်ချထားတဲ့ radius 25ရဲ့ center point လေးကိုပြရမယ်အဲ့တော့ enter isoplane left ကို isoplane right ကိုရွေးလိုက်မယ်ရွေးပြီးသွားရင်ဒီမှာ center point လေးတွေပြလိုက်မယ်တော့သူ့ကိုရွေးမယ်ဆက်လိုက်မှတ်လိုက်မယ်မှတ်ပြီးသွားရင်ဒီ home tab ထဲကဒီမှာ bind layer ဆိုရဲဒီအောက်ကလေးမှာ center point လေးရွေးမယ်ရွေးပြီးသွားပြီဆိုရင်သူ့ရဲ့ center point လေးတွေကသေးနေလို့သူ့ကို property မှာတွားချိန်မယ် property မှာတွားချိန်ဖို့အတွက် PR enter အဲ့တော့ box လေးကြာလာပြီဆိုရင် line type မှာသူ့ကို3လို့ထားလိုက်မယ် line type scale เนาะအဲ့ဒီမှာသူ့ကို3ထားမယ်ပြီးရင် enter ခေါက်မယ်အဲ့တော့ပိတ်လိုက်မယ်ဒါဆိုရင်ဒါလေးလေးကျဲသွားပြီဆိုရင် dimension လေးတွေလိုက်တက်မယ်ပေါ့နော် dimension တက်ဖို့အတွက် annotate ကနေဒီမှာ align ကိုယူလိုက်မယ် dimension တွေလိုက်တက်လိုက်မယ်36ရာက45 Naga 5 Chia 25ဆိုရင်ဒီ dimension လေးတွေရွေးပြီးသွားပြီဆိုရင် dimension လေးကနည်းနည်းဒီအသေးကြီးကိုလည်းကိုကသေးနေရဆိုရင် dimension style နဲ့မှာသွားချိန်မယ်ကြီးနေရဆိုရင်လည်းအဲ့ဒီမှာပဲသွားပြီးတော့သေးလိုက်မယ်ပေါ့နော် dimension style နဲ့မှာအခုကဒီ dimension တွေအဆင်ပြေနေလို့သွားမချိန်တော့ဘူးအဲ့တော့ဒီ dimension line လေးကိုပဲအတဲဖြစ်အောင်ချိန်လိုက်မယ်ဒီမှာ45ရွေးမယ်36 16 အဲ့ဒါကို3ခုရွေးမယ်ရွေးပြီးသွားပြီဆိုရင် annotate ထဲကပဲ dimension ရဲ့ဘေးလေးကမြားလေးကိုနှိပ်မယ်နှိပ်ပြီးသွားရင် amplitude ကိုရွေးလိုက်မယ်သူကသူ့ dimension line လေးကဒီ90 degree line နဲ့အတဲထားမှာဖြစ်လို့သူ့ကို90လို့ရိုက်လိုက်မယ် enter အဲဆိုရင် dimension လေးကိုပြန်ပြီးတော့ညီအောင်ဒီလိုမျိုးလေး line လေးကိုပြန်ညှိလိုက်မယ်အဲဆိုရင်ဒါလေးချိန်ပြီးသွားပြီဆိုရင်5ရဲ့25ရဲ့ကိုရွေးလိုက်မယ်ရွေးပြီးပြီဆိုရင်အဲ့လိုပဲ dimension ဘေးက amplitude ကိုရွေးမယ်သူကကြတော့ဒီဘက်က30 degree line နဲ့အတဲထားမှာဖြစ်လို့သူ့ကို -30 လို့ရွေးလိုက်မယ်ဒါဆိုရင်ဒီဘက်က line လေးကပြီးသွားပြီဒါဆိုပြီးသွားပြီဆိုရင်ဒီဘက်က30ကိုရေးလိုက်မယ် dimension ဘေးရမြားလေးကိုနှိပ်မယ် amplitude ကိုရေးမယ်သူကကြတော့ဒီဘက်ကိုသွားတဲ့30 degree line နဲ့အတဲထားမှာဖြစ်လို့30 enter တော့ဒါလေးတွေရွေးပြီးသွားရင်သူ့ကိုကြတော့ဒီမှာဒီ dimension လေးတွေကိုလိုက်တက်လိုက်မယ်အဲ့တော့ဒါလေးကိုကြတော့မြားလေးပဲထိုးပြီးတက်မှာမလို့ LE enter ဒီဘက်ကိုလည်းအဲ့လိုပဲ LE enter တော့ဒီမှာကြတော့သူ့ကို M10 နဲ့စာလေးလိုက်မယ် MT enter first corner second corner သူက radius က10ဖြစ်လို့သူကနည်းနည်းသေးနေရဖြစ်လို့သူ့ကိုဆက်လက်မှတ်ပြီးတော့ဒီမှာသူ့ကို2လို့ထားလိုက်မယ်ဒီဘက်မှာလည်းအဲ့လိုပဲ MT enter first corner second corner ဒါကကြတော့ radius က25သူကလည်းနည်းနည်းသေးနေလို့သူ့ကိုကြီးလိုက်မယ်2မှာဆိုရင်ပုံလေးကဒါဆိုရင်အလုံးပြည့်ပြည့်စုံစုံနဲ့ဆွဲပြီးသွားပါပြီအဲ့တော့ဒီမှာ dimension လေးတစ်ခုကျန်နေသေးရဲ့အဲ့ဒါလေးကိုတက်ပါမယ်
ဒီမှာ18ပေါ့နော်အဲ့ဒါကိုလည်းအဲ့လိုပဲသူ့ကိုဆက်လက်မှတ်မယ်ဆက်လက်မှတ်ပြီးတော့ဒီမှာ dimension ရဲ့ဘေးက oblique ကိုနှိပ်မယ်သူကကြတော့ဒီဘက်ကိုသွားတဲ့30 degree line နဲ့အတဲထားမှာဖြစ်လို့ -30 enter တစ်ချက်ခေါင်းမယ်ဒါဆိုရင်ဒီ30လေးရောအားလုံးဆွဲပြီးသွားပြီ sorry အားလုံးဒီမှာ dimension ကလည်းအားလုံးပြည့်ပြည့်စုံစုံတက်ပြီးသွားပြီဆိုတော့ပုံလေးကပြီးသွားပါပြီဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်အဆင်ပြေမယ်လို့လည်းထင်ပါတယ်တကယ်အကယ်၍ကိုက isometric drawing ကိုလေ့ကျင့်ခြင်းနဲ့ဆိုရင်လည်း comment လေးရေးခဲ့လို့ရပါတယ်ပုံလေးတွေကိုပို့ပေးပါမယ်ရှင်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်